ဒီနေ့ကျွန်တော်တို့အကိုဘက်ဆက် Bradley's ပွဲလေးကနေပြန်ဆလိုက်ပါမယ်အကိုဘက်ဆက် Bradley's ပွဲမှာတော့ကျွန်တော်အရင်ဆုံး first ban phase ကိုရထားတော့အကိုအနေနဲ့ဆက်ပြီးရထားတာဖြစ်ပါတယ် because ဟို second ban phase ကိုတော့ Bradley's နဲ့ရထားတယ်လဲဒီမှာကြည့်မှာကျွန်တော် Banning Judy Sanford JP JP ရောက်ရုံပါဘူးက JP ကာသီစီနဲ့ဆန်ကြီးနဲ့ထွက်လာရဲ့ဗျတဲ့အောင်တော့ပြောင်းသွားတယ် JP လာတယ်ပါလာတယ်ပြီးတော့ဒီဘက်မှာတော့ Over Award Randy J Haji နဲ့ San Zui ဆန်ဆူးကြီးကတော့ကျွန်တော်တို့ဟိုဟာ onnit ph ရဲ့ hyper ဗျ onnit ph hyper တော့ branding မှာချမ်းပြမှာလာပြီးတော့ renegade လည်းပါတယ် renegade တက်အဲ့ဒီဘောက်လည်းချက် show ရမယ် lwa ရဲ့ ehb oh ရဲ့ goal lane haji ရဲ့ support ကဲကျွန်တော်တို့ first ban နေတော့အကိုဘက်ကနေပြီးတော့ဒီမတာမှာလူသုံးများနေရဲ့ economy ကမိပါတယ်ကွာတက်ကအဲ့တက်ကိုဘန်းထားပါပဲပြီးတော့ဒီဘက်မှာတော့ဒါတော့ဘယ်လိုပြောမလဲ hybrid ဆောက်လို့ရတဲ့ဂျန်ဂယ်လာနာဆလော့ဟာ hybrid တွေမှာတော်တော်ကောင်းတယ် hybrid ဂျန်ဂယ်လာတွေတော်တော်ဆော့ကြတယ်ပြီးတော့ကာတီးစီယာလည်းနာဆလော့အနေနဲ့ခက်စားရဲဆိုတော့ကနာဆလော့ကို respect ဘန်းနေတော့ဘန်းမိထားတယ်ဗျပြီးဒီဘက်ကတော့ဘန်းထားတာကframe ဆိုတော့ကသူတို့နေကာဂျာ franco အဲ့နှစ်ကောင်တွေကတစ်ကောင်ဆော့ကျင်နေတဲ့ပုံတော့ပေါ်တယ်ဗျပြီးဒီဘက်မှာ yv ကတော့အသင်းတော်တွေဘန်းကြတယ်ဘာလို့လဲဆိုတော့သူတို့တန်း hyper ဆော့ရင် retreat easy ပေါက်လို့ရအောင်ပြီးတော့ late game မနာအောင်ဗောနော်အဲ့လိုအဓိကထားပြီးတော့yv ရေဘန်းကြတာများတယ်ဒီဘက်မှာတော့ဘန်းသွားတာ novaria game ကို snowball ပြီးတော့ legend ရအောင်သွားလို့ရတယ် conservation တွေဖြတ်လို့ရတယ် hour နောက်တယ်မြုံတွေဆက်လို့ရတယ်ခြုံတွေဆက်လို့ရတယ်တော်တော်အသုံးဝင်တဲ့ match တစ်ကောင်လည်းဖြစ်တယ်တန့်အနေနဲ့ဆက်လို့ရတဲ့ကောင်ဖြစ်တဲ့အကြောင်းမလို့ဘန်းထားတယ်ဗျပြီးဒီဘက်မှာတော့ friend ring first best friend တွေလည်းမပေးကြဘူးဘာလို့ဆို flipping ပွဲရဲ့အထာရ friend ring တွေကတော့ flipping မှာဆုံးပါပဲ first best ဆိုလည်းပြတ်ပါပဲကျွန်တော်အင်တို့မှာတော့ friend ring first best ကတော့မရှိတော့ပါဗျဒါပေမဲ့အင်တို့မှာတော့ first friend first ကပစ်နေပါဗျာဒီဘက်မှာတော့ထောင် office ပစ်နေတဲ့ Sanji အနေနဲ့တော့ Valentina ကိုပစ်သွားပြီ Space ခိုးလို့ရတယ်အဲ့တော့ Valentina ကတော့ Space Channel ကောင်တွေကမထွက်တော့တော်တော်ထင်တယ်ဗျ Space Channel ကောင်ထွက်လာရင်တော့ Sanji အနေနဲ့ပြန်ခိုးလို့ရတယ် Valentina Valentina first pick ဟိုအရန်အကျန်းပစ်ကြည့်လည်းမဟုတ်သလိုပုံမှန်ဘယ်လိုပြောမလဲကျိုးပစ်ထားလိုက်တယ်ဗျာဘာပဲအဲ့လိုဒီ32ပစ်တော့မဟုတ်ဗျာအရင်မှသာမှာတော့ကျွန်တော်တို့အဲ့ Sanford အနေနဲ့တော့ငကားနဲ့တော့တော်တော်တိမ်းသွားတော့တွေ့ရတယ်အကူမှာတော့ငကားကြီးပဲစော့ပြီပေါ့နော်အောင်းနဲ့အရင်နှောက်သွားတော့တွေ့ရတယ်။ကဲ Bradley's နဲ့ဘာကြီးပြတော့မလဲကျွန်တော်ချက်ဆောက်ကြည့်ရမယ်။ဒီချိန်မှာဘာကြီးလွတ်နေတော့ join ကြံသေးတယ်။အဲ့တော့အကူက join စဝင်စားတော့နော်။ join ရတော့ကြံသေးတယ် join allot ရောမဖုတ်ကတာကို join ကြံမယ်။ကာဂျာကြံမယ်။ကာဂျာတော့ friend ကိုလို့လည်းကောင်းတယ်။ကာဂျာတော့ပတ်ရသွားကာဂျာ join ကာဂျာပက်ကတော့တော်တော်မိုက်တယ်ဘာလို့လဲဆိုတော့ဟိုဘက်က frame ban ထားရဆိုတော့ဒါမှခုရှိရတော့ Valentina တော့ပစ်ထားရပြ။ Valentina ပစ်ထားတော့ Valentina ကကာဂျာအစီပြန်ခိုးလို့ရတယ် join အစီလည်းပြန်ခိုးလို့ရတယ်။ဗရန်ဒီနာတော့နည်းနည်းပုံပြီး impact ဖြစ်မှန်းထင်တယ်အဲ့နောက်ကောင်ရောက်သွားသူ spare chance နောက်ကောင်လည်းပါသွားတယ်ဗရန်ဒီနာ impact ကလည်းဝတ်ထွက်လာပြီဗန်ဒီဂျီနေနဲ့အရင်မစနာတော့သူနေနဲ့ Bruno တခါရဲ့ပွဲထွက်လာခဲ့တယ် Bruno ကဒီမင်းသားမှာကျန်းနေပြီးတော့ hyper တော့မဟုတ် ehb တော်တော်ပကွီတိုဗျပကွီတိုကပကွီတိုဘက်က lane cut လို့ရတယ် lane တွေတော်တော်မြတ် first lane cut တာတွေ late game sprinter တွေမှာတော်တော်ကောင်းတယ်လာပြီးတော့ sprinter ဟိုဘက်ကဂျန်ဂယ်လာတွေတော့မဟုတ် hype ဟိုပါအေးရှူလိမ့်နေတယ်ပြန်ပြီးတော့ထိုးတာလို့ mesh တွေကိုတတ်တာအဓိက mesh နဲ့ maximum နဲ့ကိုပြန်တတ်ဖို့ဆိုဒါပေမဲ့အလုံလောက်ရှိရတဲ့အဲကြောင့်လို့ Macquiro EHB ကတော့လမ်းတယ်ဗျ Hyper တော့အရင်အောင်ပေးဒါပေမဲ့လည်းဆောင်းနေဆောင်းပါဗျဆော့ဘောတော့များမှထင်တယ် EHB ကရောက်ရောလို့မဆော့လဲအဲ့ဒါတော့တခြားမသိပါဘူးရောက်ရောလို့မဆော့လို့ဆိုတာရောက်ရောလို့မဆော့လို့တော့တခြားမသိပါဘူးခင်ဗျကဲဒီဘက်မှာတော့ပစ်တော့လာကတိတာကာဂျာဆိုတဲ့လုံးကအလင်းမတော်ရှောင်းတယ်နော်ဘယ်သူမှတတ်လို့ရရတယ်ဆိုတော့ကာဂျာအာဒီရပြီလို့ဖိုင်နယ်ရှောင်းလို့မရဘူးအဲ့လိုမျိုးဘယ်လိုပြောရမလဲကတိတာကာဂျာအတင်းကြီးပေါ်တော့အရင်တက်မှုမရှိဘူးဆိုပေမဲ့အတင်းသေးလေးအခုမှဆဆော့တဲ့အတင်းလေးဒါမှမဟုတ် training chain 3လ4လပဲရှိသေးတဲ့အတင်းလေးတွေအဲ့လိုအတင်းတွေဆိုတာကတိတာကာဂျာဆိုတဲ့တွဲလုံးကတော်တော်ဆိုးတယ်ကတိတာကာဂျာဆိုရယ်ကတိတာခွဲပြရမလားကာဂျာဆွဲပြီးတော့မလှုပ်နဲ့ကရီတာအဲ့နေရာကိုလာပြေးခွဲတာလို့ပြောတော့အဲ့အကွက်တွေတော်တော်ကျန်းတယ်ဗျကရီတာကာဂျာကကွန်ဘိုတစ်ခုပဲ5မိနစ်အဲ့အဓိက hyper player တော်တော်အောင်တော့လက်ကရီတာကာဂျာအဲ့တော့ဒီဘက်မှာတော့ Krusha Bitre သူတို့ Bruno ပြပြီးတော့ Bruno နဲ့ပြန်ပြီးခံစော့မဲ့ Bitre ကိုဘန်ထားတယ်ဒီဘက်ကတော့ Krusha ကာဂျာနဲ့သူအောင်တော့မဲ့ Hero Krusha တွေဘာညာရဲ့ဘန်ထားတယ် JB ရဲ့ Krusha ပေါ့ဒီဘက်ကဘာထပ်ပန်းမလဲဘရူနိုသက်ထပ်ပြီးအအောင်နောက်မှာကောင်ဘာရှိလဲဘရိုဒီရောအအောင်မနောက်ဘရူနိုသက်ဘယ်ကောင်ကြည့်အောင်မလဲဘရူနိုသက်အအောင်နောက်မှာကောင်သူ့ဖြတ်လို့ရမှာကောင်အအောင်နဲ့နောက်မှာကောင်
ပါချင်အောင်မမစမနောမစမနအများကြီးလွန်နေအခုမှတကောင်မပန်းရစီဘီထရစ်ကလင်နေပါလေရှင်းဆောက်လို့ရလက်စလီရပါတော့မဆောက်ထင်တာဘာလို့သူတို့လက်စလီလက်စလီရကျလက်စလီကောင်းတော့လေဂင်းသွားရင်တော့ကောင်းပါလက်စလီကဗီရှင်နေဖွင့်တာရန်တာအောင်ခရီးချာလည်းပါဆိုတော့ပြီးတော့လက်စပန်က6 JB ကို6မပေးဘူး6ပန်းရမယ်အကောလက်စမန်ပေါ့ပြန်မစမန်ကောထပ်ပန်းမှုတော့ရှိရပြဟိုဘက်ကတန့်ဖန်လို့မရတော့တန့်ပန်းမိပြီမိတ်ပန်းမိပြီဟိုက်ပါပန်းမိပြီဟိုဘက်ကကြံသွား EHP တော့ဂိုလင်းမပန်းဂိုလင်းမကြံတော့ဘရိုဒီမာမေကောပန်းထားတယ်အခုချိန်မှာတော့ဟိုဟက်နေပါဆော့ပြသွားမလဲဟိုဟက်ဆန်စူကြီးအာကျွန်တော်ကဟိုဝိုင်းပန်းပစ်မထင်လဲအခုချိန်မှာတော့အဲ့ဘက်ကကောင်းတယ်ဘာစီယောဘက်ကတော့ကောင်းတယ်ပြီးတော့ join ကဒီတာခဏခဏလာပါ join ကဘာစီယာ offering လို့မဆိုလောက်ဘာစီယာ hyper join ehb join ehb ကတော့ဒီမှာတော်တော်မမြင်ရတော့ပြဒါမိတ်လည်းမထွက်ဘူးမာတင်းတဲ့လောက်လည်းမမာဘူး join ehb ကတော့ဘယ်သူမှမဆော့ဘူးဒါ blacklist ကတော့ပြန်ဆော့ပြတယ်သူတို့က fail ဖြစ်လာဆိုတော့ fail သွားပြီကောဘာစီယာကောင်းတာလားမာတင်းကောင်းတာထွက်တယ်ဘာစီယာဘာစီရတော့ဂျင်ဂတက်လို့မရတော့ဘူးသူနဲ့တတဲကိုလူမယ်ဆိုတော့တတဲပါဘာစီရတတဲရဝိုင်းတော့မှမတက်ကအဲ့တတဲကိုအဲ့ဘာစီရကိုလိုက်ပြီးတက်လို့ရတဲ့အနေထားမှာရှိရယ်ဖရန်ကိုပစ်ကလည်းအရှင်းပြောရင်ဒေဒေဖြစ်သွားပြီဘာလို့ဆိုကာဂျာနဲ့ဖရန်ကိုနဲ့ညီရယ်အဲ့အပြုံမှ join နဲ့ပါနေတာဖြစ်တဲ့အကြောင်းမလို့ join ကိုလည်းကောင်းလာထောက်တယ်မတက်ဘက်ကလည်းတော်တော်လမ်းလာပြတော်တော် fine တယ်ကျွန်တော်ပြောချင်တာအဲ့ဘာစီရပစ်လိုက်တယ်ဆိုရင်အဲ့မတက်ကိုပစ်ဖို့အကြံပေးခြင်းတယ်ဘာလို့ဆိုဂျင်ငယ်ပါအဲ့လိုမျိုးလာထိုက်လို့မရဘူးလာတိုင်းလည်းအကောင်ပြန်သေးတယ်။မသိရဘိနာလိုဗရန်တီနာရှိရင်ရောပဲသိရမှာ level 1လေးဖြတ်ပေးလိုက်ရင်မာရှာမတ်ကလိုက်တယ်လို့ရပါစီယာ။မတ်ကတော်တော်သားတယ်ဗာစီယာနဲ့ရှင်လိုက်ရင်။ impact အရင်ထွက်တယ်။ဗာစီယာနဲ့ altitude တွေအကုန်လုံးရယူပေးလာနိုင်လို့မစိုးပေါ်တန်ပါလေ။အဲ let's fit လေးပြအောင်လေသားကြီး။ let's fit လေးမပြတော့။ clean အဲ clean let's fit မစိုးဘူးနော်။ကလင်းကလင်းလက်ဘက်ကမစိုးဒါပေမဲ့ဆန်ဖော့ကိုအောက်ပလေးမရမယ်ပကွီတိုအောက်ပလေးမရမယ်ပကွီတိုရှိတယ်ကလင်းတော့ဘာလို့ပါဟိုးရင်လည်းဘရူနိုတို့လက်စလီတို့နိုင်တယ်ဗျအဲ့ကလင်းဘက်ကတော့ကောင်းတယ်တကယ်ပဲလက်စလီပဲပစ်လိုက်ရင်ဟိုးလေကင်းရအောင်မတ်တစ်ကတော့ကောင်းတော့ထောက်ကန်ဘာစီယောကောင်းတော့ထောက်ကန်လာရပြီမတ်တစ်တဲ့ဘာစီယောကောင်းတော့ထောက်ကန်လာရပြီဘာဘန်တင်ဘာပစ်တိကြချုပ်ပြောလို့ရလားအဲ့အဲ့အဲ့ဒါရေးကြတော့အဲ့ဒါကြတော့ဘယ်လိုပြောဘာဘန်းနဲ့ဘာပစ်တက်တယ်သူတို့ဘာစီယာပစ်တော့ဟိုဘက်ကမတက်ပစ်တာကောင်းတယ်လीသူတို့ဘာစီယာချုပ်ပစ်တာလဲသူတို့ဘာစီယာပစ်တဲ့အချိန်ကလည်းမှားလားဆိုတော့အဲ့လိုမတက်တဲ့ပိုင်းကမထွက်လာတော့ဘူးထင်လို့ပစ်လိုက်တာပေါ့ဗျာသိရမလားဒါပေမဲ့မတက်ပစ်တော့ကောင်တာတော့ထောက်ခံလိုက်ရတယ်ဒါအဲ့ကောင်တာဒိထောက်ခံရတာတိတိလေးပေါ့ဒိထောက်ခံရတာဘာလို့လှုပ်လို့မရဘူးစနေပစ်တဲ့အကောင်လုံးကညီပါတယ်အော်ကုတ်ဘယ်နေရာမှာ drop difference ရတော့လဲဆိုတော့ clean ပစ်တော့လေကောင်းသေးတယ်ပင်ရမဆိုးပါလို့ဘာစီယာပြက်တဲ့အချိန်မှာပေါ့နော်မစမန်အင်ထုတ်ဖို့ကြာလဲမစမန်ထုတ်လိုက်လို့အစင်စင်ထွက်လာမှာဗျဟိုဘက်ကအစင်စင်မထုတ်တော့မှဘကွီတိုဟိုက်ပါရယ်ဘာနဲ့ထွက်လာမယ်ဆိုရင်အော်နော်အမင်းဂျာကင်စားကမြန်လိုက်လားကဲအခုတော့အမလန်နေပြရတယ်ဘရူနိုအစင်စင်ဆက်နေဆော့တယ်ကလင်းကလည်းအစင်စင်ဆက်နေဆော့တယ်တသနီနဲ့ဆော့တယ်ဘရူနိုကတော့ဝက်ဖန်မာစတာဒီဘက်ကမတ်တကောတော့ဖူဒမေဟจอยอ่ะ magic cost นะซอจนจอยหัวนะซออสินซะซอกาจาแหละเมียนเนี่ยเมียนเนี่ยอัมเลนซอเนาะเมียนเนี่ยอัมเลนกาจาเลยไปตึกซอจ๋าเนี่ยอธุซันเลยป่ะดาโอเคอซอไบโรเทชั่นมาတော့บาเฮဖြစ်တော့ဖြစ်နေမလဲဆိုတော့ကอซอไบโรเทชั่นมาတော့ဘာမှอธุซันတော့မရှိသေးဘူးဗျပုံမှန်ပဲဂျင်ဂယ်လေးပတ်စားမယ်ဆန်ဆူကြီးသူ့နေနဲ့ဂျင်ဂယ်အကိုပတ်စားမယ်ဟိုမှာဒီဘက်ကမာတစ်ကတော့ဂျင်ဂယ်နှိုက်နေပြီဗျဘတိဆန်ဆူကြီးရွာဝင်တာမစိုးရွာဝါတယ်ဆန်ဆူကြီးနေနဲ့ကာတိစီတူလဲဝါတယ်ဗျဟိုကဒီမော်တာဘေးအင်းနဲ့ကိုဟောပန်းနေချူတီပန်းချူတီဝါဟာဟီရိုဒီဖရန့်လေဒါပေမဲ့ဟိုဟာဟီရိုလည်းကောင်းတယ်ကဲဆန်ဆူကြီးဖမ်းလာတယ်အာဒီဘာခါတမ်းပေးမလားမပေးဘူးဗျကဲသူကလွဲသွားပြီဆန်ဖော့ level 2ကတော့လွဲနေတယ်အမရောမဖြစ်ဘူးသူတို့နေတတဲရောပါပဲသူတို့ objective တစ်ခါတန်းဆိုင်ကိုစောင့်နေပြနှစ်သိန်းလောက်อ่ะအ
အလင်မားတက်နေယူတယ်အဲ့အလေအလင်မားအဲ့လိုမျိုး level 2မယူတာတော်တော်ကြာပြီဗျအလင်ဖူးရတယ် what the fuck how အတက်နေတော့မရဟုတ်တယ်တက်နေတော့မရအောင်အနောက်ပါနဲ့တက်နေတော့ level 4မရဘူးဒါပေမဲ့အာ EH လိမ့်တာရော level 4ကိုသူကြားကြတယ်ဆွဲလိုက်ပြီဗျကိုက်လာတော့မရှိသေးဘူး support ဒါပေမဲ့အများကြီးပေးထားတယ်ကာတီစီနေတော့ join ကိုဒီဘက်မှာ AC တက်ထားလိုက်ပြီဗျ JB ရဲ့ဆွဲ JB ဆွဲရဲ့စံကြီးရဲ့ဒါမိတ်ကြီးကြားထဲမှာအဲ့ JB ကဂျေးဆွဲတယ်ကွာဗာစီရအောင်အဲ့ဒါကိုစံကြက်ခဏနေပါစက္ကန့်မင်းတို့မြန်တာကွာဘာလို့လို့တော့ခဏနေချင်းပြတယ်တော့မရှိသေးဘူးစောင်းဝန်းချကဲ JB ကကျွန်တယ်ကျွန်တာကိုဆွဲပြီးတော့တခါရဲ့ဖမ်းတက်လိုက်တယ်ဗျခုနကဗတဲမှာအဓိကဒါမိတ်ကဆန်ဖော့ပေးဝါလို့ပြောနေတာဆန်ဖော့ထိုးချက်တယ်တော်တော်နာတယ်ဗျဆန်စုကြီးတော်တော်နာပြီးအောင်းသွားတာဒီမှာတော့ကာချာအတီဘာပေးဝါရေဆိုတော့ဟိုဟာအပေါ်ကဗန်ဂျူတီနဲ့သူစေးဆော့ကြရလားဘရိုတော့ဗျကာချာဆွဲတာပေးဝါရေ information တွေဘာပေးလို့ရတယ်ပထမတတေကိုလည်းအကိုအနေနဲ့ရထားတယ်။ဘန်ဂျူတီရောဟတ်စကောသူ the final ပဲမတော်ဟတ်စကောခါတက်ကတ်ထားတယ်။ကတ်တီစီနေနဲ့ဗတိုက်ဖို့ချောင်းနေတယ်ဘကတော့မရှိတော့ဘူးဗျ။ကဲ JB နေတော့အောင်လန်းနောက်တယ်။ရနီဂျေတော့ပါလာတယ်။ဘကတော့ reset နည်းနည်းဖြစ်သွားတယ်ဗျ။ကဲကျွန်တော်တို့ဒီဘက်မှာတော့ဟိုဟာဘရန်လီဘက်က objective hero ရဲ့ပုံများရဆိုတော့တစ်ချက်ဆောက်ကြည့်အောင်ပဲဗျ။ပြီးတော့ clean အဓိကကရီတာအာဒီရှိတဲ့ချိန်တိုင်းဗရင်ဂျာကိုဆွဲပါပဲကရီတာနောက်မှရှိရင်တော့ဆွဲမယ်ဖြတ်မယ်ဆွဲဖြတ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 ်အဲ့တိုင်မင်းတော့လုပ်မယ်ဆန်စူရီကဗတဲ့မြေပုံဖွင့်မင်းမယ်မိသွားပြီဗျဟိုးဖလစ်ကတန်သွားပြီဘရက်လီဘက်ကဆွဲခွဲမခွဲဘူးလားဟမ်ဘာလို့မခွဲလိုက်ရဩဂျေဘီကကြိုက်ထားတာဖရန်ကိုကကရီတာကိုကြိုက်လာအဲ့ဒီနေရာမှာကာလီစီနဲ့စန်ဂျီတော့ဝိုင်းဖြတ်တယ်ဟာဂျီနဲ့ရန်ဂျင်နှကောင်ပေးလိုက်ရတယ်မတက်ရတန်ကိုမခံနိုင်ဘူးမတက်ကအခုချိန်မှာတော်တော်လှုပ်တယ်လို့ပြောလို့ရတယ်မတက်ကဒါမိတ်လည်းများတယ်လုံးလာရပါတယ်အခုမတက်တော့ဘာလို့မီလုံးနေဆောက်တာမြင်ရတယ်နော်မတက်မီလုံးဆိုတာဘယ်သူမှမဆောက်တော့အမှန်တကယ်ဆိုရင်ဒါမျိုး network တွေများလိုက်လားအခုမတက်ကမီလုံးရယ် penetration အချောင်းရယ်ပြီးတော့အခုဟိုကသွားနေရယ် guardian helmet သွားနေရယ်ဘာစီကတော့သူ armor blade armor သူအနေနဲ့ဘရူနိုရဲ့ကန်ချက်တွေကိုရှော့ချဖို့တဲ့ဘလိတ်အာမသွားနေမရင်ဂျီကဆွဲတာမရှိကြတရတိုင်မင်ရောက်ဆိုတော့ကာလီစီနေတာတရတိုင်မင်တော့ပြန်ထိုးသွားပြီအော်လာမှာ join နဲ့ support နေတယ် join ရတခါသေးပြီးတော့ support နှစ်ကောင်ဆိုတော့ support တော့ပူတာရနေမှာဗျကဲရနီဂျင်းဖြတ်မှာလား support ကရီတာနာမည်နေအများကြီးလိုတယ်ဒါမဲ့ကတိတ်မရှိဘူးကျွန်တော်တို့ brand level မှာjoin ရတော့ကျွန်တော်ထင်တာဒါပေမဲ့တိတ်မထွက်ဘူးထင်တာပဲကျွန်တော်တော့ join ehb မကြိုက်တော့တတလည်းပြေးလိုက်ရပြီဘာစီကပြထားတဲ့တူတော့အဲ့ဒါမကောင်းတတလည်းပြေးရတယ်အပေါ်မှာဘရူနိုလေးရဝင်တာမစိုးဗျမိုက်တယ်ဘရူနိုလေးရဝင်တာမစိုးလမ်းတယ်မရဝင်တော့မတန်ရတော့မရပါဘူးဗျအပေါ်ဘရူနိုကလည်းစိတ်ဆော့နေဆန်စူးနေတဲ့လေဘိုင်ရှင်းတယ်ကတ်နီစီ level 9ဆန်စူရီ level 7ပါ level တော့ပြတ်နေပြီအဝော့ကဲအောက်လိုင်းကြီးကိုလည်း join ရ target လို့မြောက်ပြဒီဘက်က hyper တန့် jungle ကအစစ်တော်မဟုတ်ဘူးကဲအပေါ်လမ်းမှာတော့ကန့်နေတကူတကရချက်စရာဘာမှမရှိဆန်စူရီနေ blade armor ပြီးသွားပြီကတ်နီစီကတော့အခုချိန်မှာဟိုကသွားနေ guardian helmet ပဒေရဆိုင်လို့မရအောင်ဖြစ်နေတယ်ဗျနေ့တုန်းကဆာဖော့အလေးမဆွဲပြီးတော့ခွဲလို့ပြင်မယ်လေဖလစ်ကာပဲဆွဲလိုက်ရတယ်ခွဲရအချိန်မမီွားဘူးဆွဲတာကြည့်ရတာနည်းနည်းစောဝါတင်တယ်ဗျအာ JB မိွားပြီ JB မိွားကောင်းတယ်ဘန်ခွဲလိုက်ရတယ်တေးတော့မတေးပါဘူးဒါပေမဲ့အိုဟာကတော့ပေးဆက်လိုက်ရတယ်ဗျကြည့်ရရနီဂျင်နဲ့ဟာဂျင်နဲ့အလေးမနည်းနည်း miss miss communicate ဖြစ်တော့တယ်ဗျဟိုရနီဂျာဖလစ်ကာရေးဆွဲရလကားပေးလိုက်ရတယ်ဟာဂျင်ဟိုပြီးတော့ဆာဖော့နေတာဘာမှဖြစ်တော့အဲ့တော့ဆိုးသွားခုနကတော့တော်ပြီဘာစီကပြတာတရားအခုချိန်မှာခွေးဖြစ်တာအာကျစ်ကမိသွားတယ်ရောင်းရင်တေပေါ့ပြတ်လို့ဒီဘက်ပြီးသွားပြီအဝကမလောက်နိုင်ဘူးသူအဲ့ join hero ကြီးကလောက်လို့မရအောင်ထင်သလားဘာလို့ဂိုးကြီးကရိုင်းများနေတယ်ဘရူနိုကဆိုတော့ဖတ်တယ်လို့ပြောလို့ရတယ်ကလင်ကအဲ့လောက်မဖတ်ဘူးဂျက်ကလာနှစ်ကောင်မှာအတလားရှိအိုးခွဲလာခံလို့ရပြီနော်မတကကားရင်းဟမမောအတလာရှိတခါအတန်းကတာဟာဂျီခွဲရခံလို့ရတယ်အဝတ်ဒါမဲ့ကလည်းမထွက်တော့ဘူး
ကျွမ်းရဒါမဲ့ကအထင်သလားထောက်မှာမဟုတ်တော့အသာရှိပြီးွားပြီမတက်ကအစောရဒါမဲ့ redemption ပါတဲ့ဟီးရိုးကအသာရှိလည်းပြီးွားပြီမီလုံးနေရောဒါမဲ့လည်းမတော်ထားဘူးတော်တော်နိုင်လို့ပြောလို့ရတယ်အခုချိန်မှာ Some player who are player right has already been on MVP namely Hachi ဆဲကိုကြိုးစားရတဲ့ JB နေတာဘာသာဆန်ဖြစ်တော့ဗျာအဲဒီဘက်တော့ပြီးရောပဲအော်ဂျူနက်ရှင်ဆောင်မယ်ဆိုရင်မနိုင်တော့ဂျန်တတရသုံးအောင်ရတာဘာစီယာပစ်ပြီးတော့တတရမရဘူးဂျန်ငယ်ဒိုင်းဖို့ကလည်းအဆင်မပြေဘူးအေးမတစ်ပစ်မှာတော်တော်ဟိုဘက်ဒီဘက်အရန်မဖေးတော့ဗျာမတစ်နဲ့ဘာစီယာပစ်ကကောင်းတာအရန်ထောက်ခံလိုက်ရပြီပြီးတော့ကာဂျာပစ်ကလည်းအစားတော့လမ်းသလိုရှိမယ်ဖရန်ကိုပြန်ရသွားတော့ကာဂျာရောဖရန်ကိုဟောပြန်ဒေဒေဖြစ်သွားပြန်ပြန်ညီသွားပြန်ပြန်ညီသွားတဲ့အပြင်ကိုမှဗလန်တီနာပါတော့ဗလန်တီနာကာဂျာအတီလည်းပြန်ခိုးလို့ရကရီတာအတီလည်းပြန်ခိုးလို့ရဂျွိုင်းလည်းခိုးလို့ရတယ်အဲ့တော့ကအချိန်ကြီးကဘယ်လိုဖြစ်တော့လဲဆိုတော့ဟီရိုပေမကွာဟောအေးဘာစီယာပစ်တဲ့ချိန်မှာတခါတန်းဆွဲတယ်ခွဲတယ်ဒါပေမဲ့ခွဲရလွဲတယ်ဗျကာတီးစီကလည်းဟိုဟာရှိတယ်အတလာရှိရှိတယ်စန်ဖော့အတလာရှိမနာဘူးဗျဘူဘကအဝတ်ကတော့တေသွားတယ်ဒါတော့မှသူဗန်ချက်ခံတာနော်ဗန်ညက်ခန္ဓာတော့မှာဘရူနိုရဲ့ကံချက်တွေကာဒီစီရဲ့အာတီထိုးချက်တွေနဲ့လေဘသူရဲ့ကြားထဲမှာရှော့ခွာရဗျမမအောင်ဗျအောက်ဝက်ကင်ထားတဲ့ join က ESP နဲ့မတိတ်မတန်တော့လို့ထင်တယ်ကျွန်တော်ထင်တော့ဆော့ဖို့လည်းတော့ရှိရပါရဲ့မလို့တော့ဘလစ်စင်ကကမ်းဘက်ပေါ်တဲ့ဘွဲကလော့ရီလော့လော့လော့မှာဝင်လာဖို့တော့လည်းမဖြစ်နိုင်ဘရူနိုနဲ့ဖရန်ကိုနဲ့ဝင်လာလို့မရတော့ပွဲရတော့ပြီးွားတယ်ပွဲကကျွန်တော်စက်ကြည့်ကြမှာ range နဲ့တော့သူကမ်ဘက်တော်မဲ့အရင်သွားထားတယ်အဲ့ထက်တဲ့အဲ့ဒါကတော့ flinging time ခုနကတော့ပကွီတိုရဲ့အတ္တရှိကတိုင်မင်းရတော်မိုက်တယ်ဗျကျွန်တော်တန်တရှိရှိမှလားမထင်ဘူးကျွန်တော်ပကွီတိုတည်ွားရထင်တယ်ပြီး blade armor ဖတ်တယ်ဟာကျွန်တော်မသက်ကလည်းရတော့စံသူကြီးဘာလို့လို့မရတော့ဘာစီယာကြီးထွက်လိုက်တာမှားသွားပြီဘာဒီဖရက်တိုင်မင်းနေရာမှာမတ်တက်ခါတက်ထွက်လာတယ်ဖရန်ကိုဘာလေဝဲထွက်လာတဲ့အချိန်မှာဘန်နင်ဂျူတရားဒီပွဲကြီးက free ဖြစ်သွားပြီကာတီးစီနဲ့ဒီပွဲကပြီးသွားပြီရှစ်သဘာလို့လို့မရဘူး drag out drag ဖြစ်သွားတယ်နားလာမယ်ဆိုတော့ဖရန်ကိုကိုက်မယ်တန်ကြီးကလည်းရှိရယ်လော့ကလည်း free ပြရဗျကျွန်တော်ဒီပွဲလေးတော့ကျွန်တော် skip လိုက်မှရတာမထင်နဲ့နည်းနည်းရစ်ကြည့်တယ်ရစ်ကြည့်လို့လောက်ရရင်ကောင်းတော့မသိဘူးအမင်းကြည့်တော့ကွာတကယ်မကြည့်ရတော့ကဲဘာဖြစ်မလဲကျွန်တော်ဘလက်ဘလက်ဘက်ကကျွန်တော်အနာလဲဆိုကြာဘလက်လက်နေတဲ့ဒီပွဲနိုင်ဖို့ဆိုဆိုရင်ဘသူ့ကိုတတ်ဖို့လုံမလဲဆိုတော့ကာတီးစီကတော့မဖြစ်နိုင်ကာတီးစီကသူ့မှာဒါမေ့အိုင်တယ်တော်တော်ဒီဖိုင်အိုင်တယ်တော်တော်များတယ်အဲသူတို့နေနဲ့အဲကာဂျာအာတီကိုဘယ်ကောင်အောင်ဆွဲဖို့လုံမလဲဆိုတော့ကဘန်နီဂျူတီကိုဆွဲလိုက်ရင်တော့ဘယ်ကောင်မပေးရတော့ဘန်နီဂျူတီကိုမိမယ်တတ်လို့ရသွားမယ်ကေတာအာတီပဲပေးလိုက်မယ်ပြီးတော့အိုဟက်နေနဲ့အိုင်တယ်ပြန်ဖမ်းဖို့ဆိုအချိန်တစ်ခုပြန်ရမယ်ဆိုရင်တော့မစိုးအဘရဆိုတော့ဒီကလင်ကဟိုဘက်ဟီဂျိုးကိုလေကင်းရောက်လို့လေကလင်ကမစုံတန်နဲ့ရင်းတစ်ခုကနေပြီးတော့ဆုံးမလို့ရတယ်ဒါပေမဲ့မတ်တစ်ပေါ်တော့အဲ့ဒါမကတက်ရောက်မှုမရှိဘူးကလင်ကဒီဘက်တော့အောက်ပလင်းတော့နိုင်မွှတ်ချက်များတယ်ပြီးတော့ဟာဂျီရဲ့ကရီတာခွဲချက်တွေကလူနေနေများရတော့မိုက်တယ်ပေါ့ကွန်စီးရပါနဲ့တုံးလာတယ်ဂျေးဒီပါဆွဲတယ်ဘယ်သူမှမမိထားဘူးဗျဒီစားဝါတော့ပြေဖို့များပါတယ်ဆိုတော့ဘရူနိုကကန်နေဘရူနိုမကန်ဘူးတော့နောက်မှာကာဂျာကဆွဲသွားပြီဒီရလေးကကမ်ဘက်ကောင်းတယ်ဗျဒီဆက်ချက်လေးကလမ်းနဲ့စံဟောကိုတန်းရထားတယ်မေဂါပေးရလားဆိုမေဂါပေးရဖို့တော့များသွားပြီတင်နေဗျဟိုဘက်ကအရန်ဝင်နေရဗတဲ့ကတ်ဆိုင်လို့မရဘူးဖြစ်နေအိုဟာပါအိုဟာမှာအိုင်တန်လောလောမရှိသေးဘူးဗျခုနကတော့ကျွန်တော်ပြောသလိုပဲကဟိုဟာဘန်နီဂျူတီကိုဆွဲရဆိုမယ်ဘန်နီဂျူတီဆွဲမဲ့နေရမှာသူတို့ကနေပြောပကွီတိုကိုဆွဲလိုက်တယ်ဒါပေမဲ့ဒါမိတ်ကမလောက်သေးဘူးကျွန်တော်တို့ကလစ်မှာနဝကအဲ့လောက်မရှိသေးဘူးခုမှခရစ်ကယ်ဒါအန်လက်ပတယ်ပဲရှိသေးတယ်ဗျအရန်ထွေထူးအဲ့လောက်မရှိသူတင်နေဓာစိန်ဓာမတနက်ဓာစိန်ရောတနက်ကောနောက်ခုလုံးရှိရင်တော့မိုက်သွားပြီအဲ့ဒီမှာနောက်ခုလုံးရှိရင်တော့မိုက်ရောတော်တော်မိုက်သွားပြီအဲ့တူဒီဘွက်ကိုထိန်းဆောက်လို့ရသွားပြီဗျာဟိုဟာနေနေအခုအချိန်နေနေတော့ထိန်းဆောက်လို့မဖြစ်နိုင်ထိန်းဆောက်ဖို့ဆိုတော့မဖြစ်နိုင်သေးဘူးဗျာအိုက်တန်ကတော်နေနေဘာဖြစ်လို့ဆိုတော့ကာဂျာနဲ့ကရီတာအာတီကနှစ်နေရာလင်းမှာတုံးဝဲရပါဗျာသူတို့ရဲ့အရေးကြီးဆုံးအာတီကိုတစ်ချိန်တည်းမှာတုံးလိုက်တဲ့အချိန်မှာအဲ့ကောင်ကလည်းအဲ့နေရာမှာပြတ်မယ်ကလင်းရဲ့ဓာမိတ်တွေကလည်းပါမယ်ပါသွားတဲ့နေရာကိုမှကဘယ်လိုပြောမလဲအဲ့ချိန်မှာကရီတာအဲ့လောက်ထိဓာမိတ်မထွက်တော့
အဖွဲတကောင်ပဲကျန်တော့လေသူတို့အဖွဲကိုတဲပစ်တာဖြစ်လာကွာပြီးတော့အဖွဲကလည်းကျွန်တော်ကတော့ join issue ကိုကျွန်တော်အဲ့လောက်ထိဟိုမဖြစ်ဘူးအမပေးဘူးအမပေးတော့ဒါမှမထပ်မလို့လည်းကျွန်တော်ကမထင်ဘူးပြီးဟိုဘက်ကအတလာရှိရင်အများကြီးထုတ်ထိတ်လာတာဒီမလို့ဒီမလို့က level 2တခါအတန်းလွှဲထားရောအဖွဲနေတယ်ပြီးဘာလို့လို့မရတော့ flicker ခုန်ခဲ့ရတေးသွားပြီဗျ join issue အဟာအော်ဆန်ဖော့ရေးအိပ်ပြောဒါတော့ brand တော့ကောင်းပါလေကောင်းတယ်ပြောအိုဟာနေတော့တနက်ဓာစိန်ဓာစိန်တော့ထွက်ရင်တော့မဆိုးတော့ခံဆက်လို့ရပြီဟိုဘက်ကမှားရပေါ့ဒါမှမဟုတ်ခုရှိရမှားဖို့ကတော့တိတ်မဖြစ်နိုင်ဘူးဗျနှစ်သိန်းတော့ဆော့နေရတာတာယာ1အသင်းနေဗျနှစ်သိန်းတော့ဟိုအကူဆိုလဲအကူဆိုလဲဟိုဟာရဘူးတယ်ချန်ပီယံရဘူးတယ်ဘလစ်ဆိုလဲချန်ပီယံရဘူးတယ်အဲဒီဘက်မှာချင်းဝဲလိုင်းအပ်ဆိုလို့အကူမှာဆိုရင်တန့်တယောက်ပဲချင်းဝါဒီဘက်မှာချင်းထားတာရန်နီဂျေတန့်ပါမယ်ဟိုက်ပါပါမယ်ဒီဘက်မှာဟိုက်ပါနဲ့တန့်တန့်ချင်းထားတာဗျဒီမှာတက်တဲ့ကောင်ပဲချင်းလားနှစ်ယောက်နှစ်ယောက်တိောက်ပဲချင်းလားကွာဘာလို့တော့သိတော့ပေါ့ကွာနှစ်ယောက်တော့ MCU ရဘူးတဲ့ player တွေပါနေရဗျအကူရောဟိုဟာရောနှစ်ယောက်လုံးကသွားပြီးထင်သေးလို့မရနှစ်သိန်းလုံးဟိုကတော့အဲ့နဲ့တော့လိုသေးတယ်ဒီအနေနဲ့သူဘာလို့မရဗျကဲ Renny J သူနေ flicker ပေးလိုက်ရတယ်အဲ့ဒါကမကောင်းဘူးဗျ flicker ပေးလိုက်ရတာဒီကျမသူ flag ပေးလိုက်ရတာသူတို့ရှော့ရှိရသူတို့သူတို့ဆိုတော့သူတို့အတင်းတို့ရှော့ရှိရဟဲ့လားတေးဝိုက်တာမသိဘူးထိုးလေဟာမထိုးရတော့ဘာလုံးဖြစ်ပါကျွန်တော်ဘကသူရှောက်ထိုးမှာမှာသူသူရွေးတဲ့ချောင်းမှန်ပါလားအပေါ်ချောင်းအရင်ရှားမှာရွှေအဲ့လိုထိုးပြီးခုနချောင်းပြန်ထိုးဘပန်းဒါပေမဲ့ flag ပေးလိုက်ရတယ်လည်းမတော်တန်ပါလေကွာခုနပတယ်ကကြာဖလကမရှိဘူးဖလကမရှိရခုနလိုမျိုး surprise တွေပါဆွဲလို့မရတော့ဘူးဒီ high ground မှာ omni ကဖြစ်ပေါ်တော့များသွားပြီကျွန်တော်ထင်တော့ပြီးတော့မတ်တရဲ့အချိန်နေမတ်တရဲ့အချိန်ကမပြီးသေးဘူးဘာစီယာအချိန်ကပွဲစားတွေကပြီးသွားတာစကန်တဲလောက်တည်းကဘာစီယာအချိန်အဲတခိုင်းမိသွားပြီးရောတာကတခါတန်းကြိုက်တယ်မရှက်ဘူးဘရူနိုကန်တယ်ဘန်တန်းထိုးတန်းထိုးတန်းရှော့ပဲဟိုကကလည်း important နဲ့မတ်တကမရှက်ဘူးမတ်တကဟိုကသူနေနဲ့အောက်လန်းကို defend ပေးထားတယ်join နေနေတော့ငါလည်းလို့မရဘူးကြာ join ehb join ehb ရွေးချယ်တာတော့မကြိုက် join ehb ကဘာလည်းလို့မရ join ကိုဂျန်ဂလာတွားလိုက်တာတော့ပိုလမ်းလောက်တယ်ဗျမတ်တကြီးပစ်လိုက်တော့လေ join ဂျန်ဂလာနဲ့မထူးဘာစီယာ ehb ဆော့အဲ့လိုမျိုးလေးဆော့လိုက်ရင်တော့ပိုလမ်းမလားမသိဘူးဒီဘွဲက item pay အရာကြည့်မယ်ဆိုရင် gary hammer အတလာရှိ blade armor imported အဟနေနဲ့ဓာစင်းတော့တော်နေတယ်ဓာစင်းလေးပြီးသွားရင်နမအဝဘလုံးမအလုံးလို့ဘူးဗျအဝကအဝပြတဲ့ရှိလို့ရမှားနေတယ်လို့စိတ်ထဲမှာကျွန်တော်ထင်တော့ဆန်ဆူကြီးကတော့သူ့ဟီးရောကောင်တော်ထောက်ခံလိုက်ရဘာမှဆက်လို့လို့မရတော့ဘူးဘန်နေဂျီသူ့နဲ့003ဒီဘက်ကဘာမှလောက်လို့ချင်မလို့ကာတီ701အလုံးရန်လောက်သွားလဲကာတီ JB ရဲ့ခြေတီးကဒီဘက်တော့ကောင်းတယ်လို့ပြောလို့ရတယ်ဘာစီကတော့ထီးရယ်ဆန်ဖော့ပရမောင်းတရပရနနာဆန်ဖော့ကြောင့်အများကြီးတက်ဆိုင်နေဆိုတော့